ပေါ်မှာမဟုတ်တန်းတရားဘယ်သူလေးပြနော်ဘလို့လေးအစင်ပြေးသွားတာဟန်ကြတာဝင်းတာပါတယ်ဒါလူပဲရှိရအားလုံးပဲမင်္ဂလာပါအခုတစ်ခါမှာတော့အငိမ့်မက်သမီးလေးစူးစူးစံ HD ပေါက်ကြလို့ဒီဒုကိုယ်တိုင်ဒုအမင်းနဲ့ဖြည့်ရှင်းလာတဲ့ဗီဒီယိုပိုင်းလေးကိုကျွန်တော်နဲ့အတူကြည့်ရှုလိုက်ကြရအောင်ဒီဘယ်သူတွေကကျွန်တော်သမီးလေးပေါ်ဘလို့ပဲတိုက်ခိုက်ဘလို့ပဲအပုတ်ချမကောင်းကြောင်းပဲပြောငါတို့ဒီသားသူဒီယနေ့ချိန်ဘယ်သူပေါ်မှာမဟုတ်တန်းတရားဘယ်သူလေးပြနော်ဘလို့လေးအစင်ပြေးသွားတာဟန်ကြတာဝင်းတာပါတယ်ဒါလူပဲရှိရဘယ်သူတွေမြအစင်ပြေးတာတော့ဘလို့ကိုယ်ရအောင်နှာခေါင်းရှုံပြောလည်းမပြောခဲ့ဘူးဘလို့ပြောမလို့သူတို့မြန်အစင်မပြေဘူးလေဆိုဟုတ်လားတနာပါတယ်နော်ဘလို့လေးကဘလို့လေးကြောက်မှာဆိုကိုရဖြည့်ပဲတွေးပေးကြတာရှိတာအခုကြတော့မဟုတ်ဘူးဒီကလေးလူဆန်လေးကြတော့ဒါအမှန်တည်းပြောပြတာချစ်လို့အားပေးတယ်အားပေးပါအခုကပဲဘယ်လိုပြောမလို့တိတ်ခါကြတာဆိုတာတဲ့ကိုကဒီပြိတ္တအများနဲ့လှုပ်ရှားရတာဒါပေမဲ့မဟုတ်ဘူးဆိုတော့တော်တော်များများအကုန်သိပါတယ်ဒါပေမဲ့တခါမှဒီတစ်တော့မသုံးဘူးဆိုကြဒီလိုတော့အုံရောကြောက်ရောခင်းသွားကြတော့ကလေးရဲ့တိတ်ခါကိုကပြိတ္တနဲ့လှုပ်ရှားရတာလေလိုပဲဖြစ်နေသာသမီချင်းကိုချင်းစာနှမသားချင်းကိုချင်းစာပြီးတော့လောက်ပါဘာဖြစ်လို့ဒီကလေးကိုဒီလိုတင်လိုက်တော့ရောဘယ်လိုပြောမလို့ဘာတွေအကျိုးရမှာလဲဘာတွေအကျိုးမြတ်ရှိလို့ဒီလိုတွေလုပ်နေရတော့အခုစားတုံးတိုင်းကိုတစ်တော်တိုင်းဘာတွေပဲကလေးကိုတင်မကောင်းချောင်းတွေပဲပြောတင်ကောင်းချောင်းတွေပဲပြောတင်ဘာတွေမှအုံနောက်ထဲမှာထဲလဲမထဲတဲ့မစင်းလည်းမစင်းသားခဲ့ဘူးအဓိကဘယ်လိုပြောမလို့သူမကောင်းမှုကောင်းတယ်ဆိုကိုမကောင်းမှုကောင်းတယ်ဆိုကိုတည်တယ်ကိုရဲ့ကိုဆောင်နဲ့တည်တယ်ဒါအမှန်တည်းပြောပြတာအခုစားပဲဟုတ်လဲမဟုတ်ပဲနဲ့ရှောက်ပြီးတော့အခုမနေ့ကဆိုဖုန်းတွေဆက်ပြီးတော့မေးကြတယ်အမရေလူရှိတာရှိတယ်အမဒီလိုပဲဘယ်ကလေးဒီလိုမဟုတ်ဘူးဆိုတော့အမညီမလေးတို့တည်တယ်လေအဲဒီတချို့ကြတယ်လူရေဒီလိုတင်ထားတွေ့လားမသိမှစိုးလို့လားတွေ့တယ်သူကတော့အရင်ရက်ကနေသူ့ဒီလိုဖိုင်လေးတင်တော့တွေ့တယ်ကိုလေးလင်မရတော့အမှုမဲ့မှန်ကိုလေးကလည်းအဲ့တော့ကြည့်ပြီးဟိုကမဖြစ်တဲ့လူကိုတွေ့တယ်ကအဲ့သူတင်လိုက်တဲ့ဗီဒီယိုဖိုင်ကိုသူ့ဖေကိုယ်တိုင်ကတွေ့ရအသမီးဒီမဲ့ဟုတ်တယ်ဖေအဲ့ဒါဆိုဖေကဘာမှတောင်းမှမဖြစ်ဘူးတိုင်းပဲသူတော့ကြည်ပြီးတိုင်းဆက်ကြည့်တယ်ဘာမှမပြောဘူးဒါပေမဲ့အခုကျတော့ကိုနဲ့မိသားစုတို့ရင်းနှီးတဲ့သူတွေကလှမ်းပြောကြတယ်ပြောတယ်မသိဘူးထင်လို့တဲ့သိတယ်လို့အခုတောင်ဘာမှမပြောဘဲနဲ့နေပြန်တော့လေဟုတ်လို့ငိမ့်ခံနေတယ်နဲ့ဖြေဦးမှာတကပြန်ပြောပြန်တော့လေပွဲရှာတယ်နဲ့ဖြေဦးမှာမတင်နဲ့လို့မဆိုလို့တင်နော်ဒါပေမဲ့လွတ်အောင်လဲတင်ကြတင်ဘာဖြစ်လို့လဲကြတော့ကိုကောင်းကောင်းဘယ်မှမယူဘူးလွတ်အောင်လဲပြင်တင်ရတယ်ဒီလောက်ကြီးကြီးလိုက်ပြီးတော့ကလေးကိုပဲညစ်ပုတ်ကကြက်တိုက်ခိုက်နေရဆိုရင်လို့ပါရင်နားကြိုင်ပါပဲသူတို့ရေးထားတဲ့ဗီဒီယိုတွေကဗျမ်းမိုင်များရပေါ့နော်ပွင့်လင်းပြောရင်ပွင့်သွားရင်ဖင်းနေမရောပါတယ်မေးကြည့်အလူရှင်ကဟိုတယ်စီစဉ်ပေးသူတို့အိမ်ပဲစီစဉ်ပေးစီစဉ်ပေးလေလိုက်မယ်လို့ပဲခါမှာတော့အဖွဲနဲ့ဆိုင်ကိုဒီလိုက်ပြစ်မထားခဲ့ဘူးလို့ပြောမယ်ဆိုင်နာမှာတဲ့အဖွဲတွေနဲ့ဘယ်သူတည်းနဲ့နေတာကိုရီတားမိတွေတားဖားတွေအလူရှင်တွေကတဲအိမ်တော့မပေးလဲတဲအိမ်နဲ့အတင်းကြစီစဉ်ခိုင်းပြီးတော့ဘယ်လိုပြောမလဲကျမတို့ကဘလို့တဲမှရမှာဆိုပြီးတော့လေအဖွဲတွေကိုအဖွဲတခြားကိုတခြားဘယ်တော့မှကြားမှလည်းမတဲခဲ့ဘူးအဖွဲတွေနဲ့ကိုနဲ့ဒီဆိုင်နောက်ကျင်းကျဲဒီတိုင်းပဲနေတာဒီတိုင်းပဲအိတ်တယ်အခုကပဲဒီကလေးလေးကိုရရမရှိအောင်အဲ့ဒါဖုံနေရောလန့်ဆက်မေးကြတယ်ပြောမေးတာမဟုတ်ပြောတာသမီးရေဒီလိုအခုမှမဲသူ့ကိုလည်းအသက်ရွယ်ပိုင်းကတခုရောက်ရင်သူ့လမ်းကိုရှောက်ရမှာဆိုလမ်းဖွင့်ပေးထားပြီးသားအားကြီးတင်းကျက်မထားဘူး။ဘာဖြစ်လို့လဲ။အချိန်တန်ရွယ်ရအောင်သူလမ်းသူရှောက်အောင်ပါပဲလေ။မရှောက်နဲ့လို့ပိတ်ပင်လို့မရဘူးတားလို့မရဘူး။အခုစားဒီကလေးအောင်မြင်တာလေပြောတော့ဒီလည်းမအောင်မြင်သေးပါဘူး။ကျမတို့မိသားစုပြောတော့ဒီလည်းမချမ်းသာပါဘူး။သူ့ဟာလေးနဲ့သူမိသားစုနေနိုင်တယ်တားနိုင်တယ်တောင်းနိုင်သွားနိုင်တယ်လာနိုင်တယ်ဒါလောက်ပဲ။ဘာဖြစ်လို့ကျတော့ကိုရီးယားမရှိတဲ့ဘောကနေတက်လာတာလေ။အခုလဲဒီကလေးလေးကိုအောင်မြင်အောင်ကိုရီကိုအပေါင်းအသင်းလေးတွေရောကိုမိသားစုရောလူပဲအောင်မြင်အောင်ကြိုးစားလာတာဘယ်တော့ပဲခါမှလည်းဗျမ်းပရာမလုပ်ခဲ့ဘူးနောက်လည်းလုံးမလည်းမဟုတ်အခုကဒီကလေးလေးကိုပဲတုံးတိုင်းတင်တာလောက်ကနားလဲပေးလို့ရသေးတယ်အခုဆရာကြီးကဒီအိတ်ပလက်လန်ပြောတာလေပလိတ်10ရွာနေပြီးတော့ဗီဒီယိုပိုင်းအဲ့မြင်သမီးလေးအဲ့လူစုဆိုင်တစ်တော်ထဲမှာ
လိုက်ပြီးရှာပြီးကြည့်ကြည့်လိုက်ပလိတ်10ရွာကနေပြီးတော့ရောက်ပြင်12လမ်းကိုကူးတဲ့ပွဲမှတ်မှတ်ရပြောရရင်ဒါဟိုရိုးသေးစကားပြောတာမဟုတ်ဘူးစကားပြောမှသွားရင်လည်းခွန်းလုံးမင်းကလေးကိစ္စတစ်လားတစ်ခါဖြစ်ရင်ကျမတို့ကဘိုက်ကအောင့်တတ်တယ်ဘိုက်အောင်နဲ့မင်းကလေးကိစ္စဖြစ်ရင်လည်းတစ်လားတစ်ခါဘိုက်ကအောင့်တယ်မှတ်မှတ်ရဖြစ်ချင်တော့အဲ့ဒီပွဲဘူးတွေနဲ့မှတောက်လျှောက်သွားပါတယ်ဆိုဒီဗါလေမင်းကလေးကိစ္စဖြစ်တဲ့ခါကျတော့ဘိုက်ကအောင့်ပွဲရဆက်ကိုယ်တက်ကများပြင်မန်းတော့ဘိုက်တွေအောင်လို့ဆိုပြီးတော့ကဲတစ်တော်လေးရိုက်လိုက်အောင်ဘယ်တော့မှဆိုင်ပွဲတိုင်းသူ့ခန္ဓာသူ့ TV ဆိုပြီးရင်ဘယ်တော့မှမိတ်ကက်တွေတိုင်းမလီဘူးမိတ်ကက်တွေသိပြီးတနခါချမ်းလေးတိုင်းလေးနာအဲ့ပွဲတော့ကိုယ်တက်တွေနဲ့များလို့ရေးပြက်များလို့ပြင်မန်းလို့ဘိုက်တွေအောင်လို့ဆိုတနခါမလိမ့်မဲနဲ့အဲ့ပွဲရောက်မှပလက်လေးထိုင်နိုင်လို့ဖြာလေးခင်းပြီးခေါင်းလေးချပြီးတစ်တော်လေးရိုက်တင်လာဘူးအဲ့တိုင်းရိုက်တင်တာကျန်တာတွေလည်းမဟုတ် ဒီဗီဒီယိုဖိုင်လေးကတော့အငိမ့်မသမီးလေးစူးစူးစံဒီ HD ပေါက်ကြတဲ့ဆိုပြီးမှဒီ TikTok တကွာမှာမဟုတ်မဟာပြိုးနေတဲ့သူတွေကိုတရားဇွဲမယ်ဆိုပြီးမှမိခင်ဖြစ်သူနဲ့သူစူးစူးစံကကိုရိုင်းက line ပေါ်မှာဒီမဟုတ်မဟာတင်နေတဲ့ဝေဖန်နေတဲ့သူတွေကိုတရားစွဲမယ်ဆိုပြီးမှပြပြလာတဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်ဆိုတော့ဒီဗီဒီယိုဖိုင်လေးကိုအစားဆုံးနှထောင်ကြည့်ရှုပေးတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်